ထနာဇီနီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်။အဲ့ဒါပရီမီယားကော်ဖီပေါ့။ပရီမီယားကော်ဖီရဲ့ပြီးပြည့်စုံတဲ့အရသာကြောင့်မြန်မာလူကြိုက်အများဆုံးကော်ဖီဖြစ်ရက်တည်နေတာပါဒေါတာနီဒေါက်မြမာပြေမြန်မာတို့ရဲ့ပရီမီယားကော်ဖီ7 days tv ကိုချိွှွားပေးနေတဲ့ပရိတ်သတ်အားလုံးမင်္ဂလာပါ။2020အောက်ဂတ်စ်လ12ရက်နေ့ရက်နေ့16ရက်နေ့အတွင်းကာလမှာ တနင်္ဂနွေနေ့မွေးသူတွေမှာအပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်လူမျိုးကွဲလူမျိုးကြားချုပ်ပေးမယ်ဥတီကျက်တဲ့နဲ့လောက်ကဲမှုတွေကအောင်မြင်လာမယ်အရာဝေးနဲ့ဆက်ဆက်မှုတွေချုပ်ပေးမယ်ငွေကြေးကံလုပ်ငန်းကံကောင်းခြင်းချုပ်မယ်အမေဖွားတော်စသစီတဲ့အမျိုးသမီးကြီးကဲဇာမိုင်းချူကြတတ်တဲ့စနေနေ့မှာခရီးပြောင်းလဲရှိပြီးသတော်ရနေ့ရတော့ အထူးကံကောင်းခြင်းတလမ်းဖြင့်ချင်းချုံ၁၆ရနစ်မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်556စက္ကန့်ဆက်တိုက်ကောင်းနေအရာရာစင်ပြေမယ်၁၈ရနစ်မှာလူယုံဒုက္ခပေးတတ်တဲ့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့ရတတ်တယ်။တပတ်တာကာလအတော်တွင်မှာဇာတာပရင်းနေဗုဒ္ဓနဲ့စနေနေ့မွေးသူများနဲ့ပူပေါင်းပြီးလှုပ်တဲ့လူတွေက အချိုးပေးပြီးတော့တနင်္ဃန်ွေတနင်္လာနေ့မွေးသူများကြောင့်စိတ်အောင်ရှိတဲ့ဖြစ်တတ်ပါရဲ့နှစ်ခုကိုးကဏ္ဍနေအချိုးပေးပါအစင်းရောင်ဖြူရောင်နို့ရောင်လိုကုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါတပြေညွတ်တညွတ်ကိုမွေးတဲ့သားပဲပြန်ပြီးအမြင့်တနေရာတမသောဘုရားကတ်လူပါလိုရာဆုတောင်းပါတနင်္လာနေ့မွေးသူတွေမှာ ကောင်သောအပြောင်းလဲနဲ့တိုးတက်မှုတွေရှိလာမယ်။ငွေကြီးကံကောင်းမဲ့လက်ပွေမဲ့အလိုပြည့်မဲ့။တာမန်နဲ့မြန်မာတဲ့တက်လမ်းတွေကိုပေါ်ပေါက်စေမယ်။အကြေအလုံကိုကြော်လွားပြီးဘဝတိုးတက်မှုရဲ့မျက်တာတာကိုရရှိမယ်။7နှစ်နှစ်မှာငွေကြီးကံကောင်းမယ်။73နှစ်ရာမတော်တဆအနေနဲ့လည်းဖြစ်တတ်တယ်။ရန်တိုက်ခတ်တယ်လည်းကျုံတတ်တယ်။14နှစ်နှစ်မှာစုံးဖြတ်ပြီးလှုပ်တဲ့ကြီးစားတွေက ထူခြာ day, world, well Dude, world, းတဲ့တလန်းဖြစ်ကိုရရှိပြီးတော့15ရည်နှစ်16ရည်နှစ်18ရည်နှစ်တွေမှာအရာရာအင်ပြည့်ကျင်းတွတ်တဲ့ခြင်းတွေရှိမယ်။17ရည်နှစ်မှာသာဝရသာတလက်ပြောင်းလက်လွှဲထူသတိရှိရပါမယ်။တပတ်တာကာလတော်တွေမှာတင်းငင်ွေတင်းလအင်္ကာနေမွေးသူတွေကကိုယ့်ကိုကောင်းကျိုးပေးပြီးတော့တောက်ကြနေစနေနေမွေးသူတွေကြောင့်စိတ်နှောင့်စက်ဖြစ်တတ်တဲ့ ရှိခုံကိုကနဲညှိုးပေးပါတယ်အပြာရင့်ရောင်၊နက်ပြာရောင်၊မီးခိုးရောင်တို့ကိုသုံးပြီးတော့အလို့ရှိရာကိစ္စများလုပ်ကင်ခြင်းဖြင့်ကောင်းသောအကျိုးဆက်တွေတိုးတက်ခြင်းတွေရနိုင်ပါလေ။စပယ်ပန်းဝင်လေးတွေကိုဖရာကတ်လူချင်းပြုပေးပါ။အင်္ကာနဲ့မွေးစုတွေအတွက်ကတော့ဥတီကျက်တဲ့နဲ့ပြောင်းလဲပြီးလှောက်တာတွေညှိုးပေးတယ်။မိတ်ကောင်းဆွေကောင်းထောက်ကူရမယ်။လူချင်းလူခင်ပေါများမယ်။ မေတ္တာရေကံကားမယ်စုပေါင်းတွဲဖက်လုပ်တဲ့လုပ်တွေရအကျိုးဆက်ကိုရရှိမယ်ငွေကြေးဓနာဥစ္စာစီပွားဘဝအခြေတွေဖွံ့ဖြိုးတိုးတက်ခြင်းမိသားစုနဲ့ပတ်သက်သောကောင်းတဲ့တွင်တိုးတက်မှုသတင်းစကားနဲ့တက်လမ်းဖွင့်ခြင်းတွေကိုလည်းကြုံတွေ့နိုင်ပါတယ်ဆနေရက်နေ့7ရက်နေ့16ရက်နေ့တွေမှာဆက်တိုက်ကောင်းခြင်းနိမိတ်တွေရှင်ပြည်အရာရာဆင်ပြေမယ် စံငါးရည်နဲ့မှရန်တိုက်ခန်တဲ့ထဲတိုင်းတွေ့မယ်76 second 77စက်တိုင်းကောင်းခြင်းနမိနဲ့တိုးတက်ခြင်းများလွှမ်းမိုးဖြစ်တည်နေတာကိုတွေ့ရှိရပါလေတင်းလာနေသောကြံနေင္ကနဲ့မွေးစုတွေကောင်းချုပေပါမယ်။ခြားသာပဒင်းနဲ့စနီနဲ့မွေးသူများကြောင့်797ဖြစ်တတ်ပါလေ369ကနဲနဲ့ကိုနဲ့အချိုးပေပါလေ အပြာရောင်ညောင်ချက်သွေးရဝက်ပြီးတော့အလိုရှိတာကိစ္စများဆောင်ရွက်နိုင်ပါတယ်။နေနိဗ္ဗာန်မှာရှိတဲ့အသက်အရွယ်ကျင့်ယဉ်သူတို့ကိုစေဝါအာဟာရဒါနပြုပေးပါဗုဒ္ဓနေမွေးသူတွေမှာထူးခြားတဲ့ပြောင်းလဲနေတိုးတက်မှုတွေရှိမယ်။ရတ်တန့်ထားတဲ့လူတွေကိုလုံးဝပြောင်းလဲစားတဲ့နိုင်တယ်။ခက်ခဲတဲ့ကိစ္စအလုံးကိုလည်းကျော်လွှားပြီးတော့လိုရာ ပြေဆောင်ခြင်းအောင်မြင်ခြင်းရအောင်ဖန်နေနိုင်မယ်။ကိုပိုင်းတွေးကုန်တဲ့လုတ်ကဲခြင်းတို့ရဲ့ကောင်းသောအကျိုးဆက်တွေတိုးတက်မှုတို့ကို yaxis သွားမှာကိုတွေ့ရှိနိုင်ပါတယ်။7နှစ်ရည်နေ့မှာရပိုင်တွင်ဟောင်းနေပြန်ရပြီး73-74စက်တိုက်လုံးသမျှအစဉ်ပြေမယ်။95ရက်နေ့မှာပြဿနာဟောင်းတစ်ခုရှင်းရနိုင်မယ်။69ရက်နေ့မှာမှန်းနာတဲ့လက်တွေကပြောင်းကပြောင်းဖြစ်ပေမဲ့မိကောင်းဆွေကောင်းထောက်ကူရပြီးတက်လမ်းဖွင့်သွားမယ်။70-76 စတဲ့ကကောက်ခြင်းတွေကိုជုံတွေ့ရမှာဖြစ်ပါတယ်။တနည်းငွေတွေနဲ့သောက်ချာနေစ نين တွေ၊မွေးသူများកောင်းជုံပြေးပြီးတော့တနည်းล่ะចာတာပြေးမွေးသူများကြောင့်စိတ်အောင်ရှေ့ဖြစ်တတ်ပါတယ်။တင့်နဲ့ခွန်ကနန်းတွေជួបပြီးပါတယ်။အဖြူရောင်ဆင်းရောင်မိခိုးရောင်လို့ကိုသုံးပြီးတော့အလုံရှိရကိစ္စများဆောက်ရွက်နိုင်ပါတယ်။ပန်းအဖြူရောင်ဖျားကတ်လူချင်းပြုတ်ပြီးပါ။ယာဟုမွေးသူတွေမှာတော့ အရေးပါတဲ့ဆုံးဖြတ်ချက်နဲ့တိုးတက်မှုတွေချွန်မယ်ခရီးကိစ္စအင်ပြေမယ်ရရွေးနဲ့ဆက်သွယ်ပြီးလှုပ်တာအင်ပြေမယ်တက္ကားမှမလို့မှုသေးတဲ့လုံတဲ့တွေလုံကံ့နေမယ်နေင်ပြုတ်ပြင်းချင်းနေင်ကိစ္စစကားပြောဆိုခြင်းတွေလည်းချွန်မယ်အလုံးမှလည်းလူသစ်ဝင်းကျင်သစ်တွေနဲ့ဆက်ဆက်ပြီးတော့ထူးခြားတဲ့တက်လမ်းတွေကိုဖန်နည်းနိုင်နေမယ် တခါမှမကြုံဘူးသေးတဲ့အတွေ့အကြုံတွေရလိမ့်မယ်။ကောင်းသောအတွေ့အကြုံကောင်းသောတက်လမ်းဖြစ်ကုန်ဖြစ်မယ်။7နှစ်နေ့ရတော့ကောင်းသောနိမိတ်တိုးတက်သောသဘောဝါရှိပြီ။73 74 65 76အရာရာအင်ပြည့်မယ်။76နှစ်မှာလူယောင်ဒုက္ခပြီးတတ်တယ်။79နှစ်70နှစ်နေ့တွေမှာအရာရာအင်ပြည့်မှုနဲ့အလိုပြည့်စုံခြင်းနဲ့စစ်စစ်မှပြဖြစ်ပေါ်ပါမယ်။ တနင်္လာနေ့ဗုဒ္ဓုနဲ့တင်္ဂါနေ့မွေးစုတွေကောင်းကြိုးပေးတယ်တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိန်အောင်ဆက်လေးတွေဖြစ်တတ်ပါရဲ့တ5ခုကဏ္ဍ၄အကျိုးပေးပါတယ်အဝါရောင်အပြာရောင်မိခိုးရောင်တို့ကိုဝိသေသသွေးချင်းဖြစ်ကောင်းသောជိုးခြေဆုတွေကိုရရှိနိုင်ပါတယ်အဝါရောင်သီရဲခွေးလေးကိုဒုနဲ့ဆောင်ထားပေးပါ သာသာပဒင်းရဲ့မွေးသူတွေမှာငွေကြီးကံကောင်းခြင်းလက်ပွင့်ခြင်းလူပြည့်စုံခြင်းအခက်အခဲကြုံတဲ့ခြင်းတွေရှိလင်ကစားလူယုံကိုယ်ကိုဒုက္ခပေးတတ်တယ်။အနိဂတ်လူကိုယ်ကိုပြဿနာရှာတတ်တယ်။ရတဲ့ငွေကြီးတာမနဲ့များသလိုကုန်တဲ့ငွေကြီးတအားများနေတာလည်းတွေ့ရလိမ့်မယ်။ကိုမန်းတာလေးတွေတည်းကတလဲတချော်ဖြစ်ရတဲ့၄နှစ်အနေမှာတွေ့တယ် ဆ34 55ဆတိုင်ကောင်းပြီတော့ဆ60ရဲ့နေ့မှာတကလူယုံဒုက္ခပြည့်ပြည့်နေဆ18ရက်နေ့ဟာစိတ်ပင်ပန်းလူပင်ပန်းဖြစ်ပြီဆ16ရက်နေ့မှာတော့အရာရာပြောင်းလဲစင်ပြေခြင်းကံကောင်းခြင်းလူရအပြည့်စုံခြင်းပဲကိုပြောင်းလဲရောက်ရှိအကျိုးပေးလာတာကိုတွေ့ရပါတယ်တနေ့လံနေ့တောက်ကြံနေ့ ငင်ကနေမွေးစုတွေနဲ့တွဲပြီးလုပ်တဲ့လုပ်တွေအချိုးပေးတယ်။ဂျာတာပိနေစနင်းနဲ့မွေးစုများအကြောင်း၁၀အောင်၁၀ဖြစ်တတ်တယ်။369ခန်းနဲ့အချိုးပေးပါရယ်။အနီရောင်ပန်းပွင့်တွေကိုဖျားကတ်လူပူဇော်ခြင်းပြုပေးပါ။တောက်ကြနဲ့မွေးစုတွေအတွက်ကတော့ထူးခြားအရေးပါတဲ့ကံမြတ်မခြင်းနဲ့စူပေါင်းတွဲဖက်လုပ်ငန်းအချိုးပေးခြင်းနဲ့ပေါ်ပေါက်အရာရာဆင့်ပြေမည်။ လုံးသမြဒိုးတဲ့မယ်ဘဝချင်းညစ်မှားသွားမယ်မိကောင်း쇠ကောင်းထောက်ကူရမယ်လုပ်ငန်းမရှိသူလုပ်ငန်းရမယ်လုပ်ငန်းရှိသူဒိုးတဲ့လိမ့်မယ်စူပောင်းတွဲဖက်လှုပ်တဲ့လှုပ်စဉ်ပြင်းမယ်ဝင်ဝင်စည်း봐ပုံမှန်နဲ့ပူပြီးအောင်ကောင်းတာပဲချက်ချင်းဆုံးဖြတ်ပြီးလှုပ်လိုက်တဲ့ကိစ္စတွေရဲ့အကျိုးဆက်ကတော့ထူးထူးခြားခြားရမှာတေးကြရယ်7နှစ်ရည်17နှစ်ရည်နေရာကောင်း16နှစ်မှစိတ်ပင်ပန်းမယ် စ nga 76စက္ကုအထူးကံတက်တဲ့70ရဲ့နေမှာလူ young လူရင်းဒုက္ခပြရတဲ့။ဇာသပတေးနေ့ပௌထူးနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပြေပြီးတော့တနင်္လာနေ့တောက်ကြာနေ့မွေးသူများကြောင့်ဆိတ်နောက်ရှေ့ဖြစ်တတ်တယ်။369ဂဏန်းတွေအကျိုးပေးတယ်။အပြာရောင်ညောင်၊ချ�ွေးရောင်တို့ကိုသုံးပါ။ပန်းရောင်နှင်းဆီပန်းတို့ကိုဖျက်ကတ်လို့ခြင်းပြုတ်ပေးပါ။ စနေနေ့မွေးသူတွေအတွက်ကတော့အပြောင်းလဲနဲ့ကံတက်လန်းဖွင့်လင်းကြစားရံများမယ်စေဒနာဝေဒနာဖြစ်မယ်သူများပြဿနာကိုယ့်ပြဿနာဖြစ်မယ်ရံအတိုက်ခံနေတဲ့ထိတဲ့အတွက်အထင်လွဲမှုတွေဖြစ်ရှင်းရမယ်ကိုယ့်ဘောမှာအနှောင့်အရှက်ပေးသူတွေနဲ့ထိတဲ့တွေ့လိမ့်မယ်စာရွက်စာတမ်းလက်ပြောင်းလဲတွေသတိရှိရမယ်အမှုဖြစ်နေတဲ့သူတွေကိစ္စလိုက်ဖြေရှင်းပေးရတာကြုံခွကျုံတိုင်းနဲ့ရုတ်ရက်ကက်ရောက်လိုက်ကူညီရတာမျိုးတွေလည်းရှိ စနေရနေ့ရတော့စိတ်ပင်ပန်းလူပင်ပန်းဖြစ်တတ်တယ်။73 74 75ဆက်တိုက်ကောင်းကျိုးပေးလိမ့်မယ်။76ရက်နေ့မှာအပျံစားများခြင်းလူယုံဒုက္ခပေးခြင်းကြုံမယ်။79ရက်နေ့71ရက်နေ့တွေကတော့အေးချမ်းခြင်းစင်ပြေခြင်းကံကောင်းခြင်းလူပြည့်စုံခြင်းတွေကိုဆက်ဆက်မပြတ်ជုံတွေ့နိုင်ပါတယ်။ဂျာသပတိနေဗုဒ္ဓဦးနေတနင်္လာနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ အင်္ဂါနေ့မွေးစုများကြောင့်စေနှောင့်စက်တဖြစ်တတ်တယ်။၅ခု6ခန်းနေအကျိုးပေးပါတယ်။အဖြူဆိတ်မိခိုးយ៉ាងတို့ကိုအကျိုးပေးတဲ့យ៉ាងနေဖြစ်သုံးနိုင်ပါတယ်။ပန်း၅ွင့်ဖရာကတ်လို့ပါ။ဒီကာလအတွင်းထူးခြားဖြစ်ရကတော့ဩဂတ်စ်လ19ရက်နေ့မှာတနင်္ဂနွေဂျိုပြောင်းနေအင်္ဂါဂျိုပြောင်းနေဖြစ်တည်နေတယ်။တရက်ထဲမှာဂျိုပြောင်းခြင်းတစ်ခုရှိနေတယ်။ ပတ္တမအအောင်ဆုံးတနင်္ညွေကျိုပြောင်းခြင်းအကြောင်းလေ့လာကြည့်တဲ့အခါဩဂတ်စ်လ18ရက်နေ့တနင်္လာနေ့မှာတနင်္ညွေကျိုကသိင်္ယာဒီကိုကူးပြောင်းခြင်းပြုတယ်။အဲဒီလိုတနင်္လာနေ့မှာယာစီခွင့်တစ်ခုနဲ့တစ်ခုကိုတနင်္ညွေကျိုကူးပြောင်းရင်ဒွခိတဲ့ကြံလို့သတ်မှတ်တယ်။ကုံတွေတို့ချက်လာမယ်။အဲတော့ကုံစီစည်းစင်းမှုတလာတာတွေအဆင်ပြေပြီးကုံတွေ လုံရေးကရင်ဆင့်ပြေးသွားမယ်။ကြံတကတကြစီးနှန်းရှာပံမယ်။ရွှေယရနာဖြစ်စည်းတယ်။တရေနဲ့ပြုတ်ထုတ်ထားတဲ့ဖြစ်စည်းတယ်။တန်တဲနဲ့ပြုတ်ထုတ်ထားတဲ့ဒါတို့ထဲတို့အတုံးဆောင်ဖြစ်စည်းတို့ ste နဲ့ပြုတ်လောက်တာရပြစ္စည်းတော့ဒါဒီအချိန်မှာဝယ်ယူပြီးတော့ငါးလကြာမှာပြန်ရောင်းရင်မြတ်မယ်လို့ဆိုရတယ်ဒီလိုတင်းငင်ရွယ်ဂျိုတင်ရာဒီမှာဒီဆဲကာလမှာကဘာဟွမ်းမှာလက်နဲ့ခဲရမ်းပြီးချက်အရောင်းဝယ်ဖောက်ကားခြင်းတွေသာမန်နဲ့ပုံပြမြင်မာမယ်ဆိုပြီးလည်းသတ်မှတ်တယ်လက်နဲ့တွေဝယ်ယူကြမယ်တဲ့နောက်ပြီးတော့18ရက်နေ ဩဂัสလာဒီနေ့မှာအင်ဃာကျိုးမိဿာယာဒီကိုကုပြောက်တယ်။အင်ဃာကျိုးမိဿာယာဒီမှာတီရှိရင်မင်းတို့အမျက်ပြင်းစွာထွက်တတ်တယ်တဲ့။တိုင်းပြည်အုပ်ချုပ်နေတဲ့အကြီးအကဲတွေကိုတိုင်းပြည်ကိုအသည်းအသည်းမှစေဒေါသထွက်เสียကြောင်းအနေတွေဖြစ်တတ်တယ်ဆိုတဲ့သဘောမျိုးကိုတော့တွေ့ရတယ်။ဒါဟာတိုင်းပြည်မှာအုပ်ချုပ်သူတွေသူရဲ့အကြီးအကဲတွေက now တသိင်္ဂအထုတ်တဲ့သူတွေလောက်ကဲမှုအစင်မပြေမှုပေါ်မှာအတော်ဒေါသထွက်ရတယ်ဆိုတဲ့သဘောကိုလည်းဆယ့်ရှစ်နှစ်မှာဗုဒ္ဓချုပ်တန်ရတိကိုကူပြောင်းမယ်။စာရီစပါမပေါ်မရှားရှိမလူသားတို့ရဲ့ကံကြမ္မာဟာကောင်းခြင်းဘက်ကိုတစ်ဖြည်းဖြည်းညైနေလို့သတ်မှတ်တယ်။ယေစုတက်ပါတယ်